ပါလီစောပါဒီကနေ့အောက်တိုဘာလ29ရက်နေ့နရီဇယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအေမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကြောက်ဖြူမျိုးနယ်ကတရုတ်မြန်မာရေနယ်နဲ့တဘဝတံငွေပိုက်လိုင်းစီမံကိန်းကဒေသဖွံ့ဖြိုးရေးအတွက်ကန်ဒေါ်လာ30တန်းလောက်အထိသုံးစွဲထားတယ်လို့ဆိုပေမဲ့လက်တွေ့မြေပြင်မှာဒေသဖွံ့ဖြိုးတိုးတက်ပြောင်းလဲမှုမရှိဘူးဆိုတဲ့သတင်းရခိုင်ဝင်ကြီးဟောင်းဦးကျော်လွင်လွရဲ့စစ်လို့လွမြောက်လာပေမဲ့ဝင်ကြီးရှုပ်ဟောင်းဦးညီဘူးအပါအဝင်ကျန်တဲ့ဝင်ကြီးတွေကိုထောင်ဝင်စားတောင်တွေးခွင့်မရသေးဘူးဆိုတဲ့သတင်းနဲ့ရခိုင်ဝင်ကြီးရှုပ်ဟောင်းဦးညီဘူးရဲ့သမီးမမိုးဆန်းစုကြည်ဟာတာယာဝတီအချင်းထောင်မှာလေပင်ကြီးယောဂနဲ့အရေးပြယောဂခံစားနေရတယ်ဆိုတဲ့သတင်းတွေအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကတရုတ်မြန်မာရေနယ်နဲ့တဘဝတံငွေပိုက်လိုင်းစီမံကိန်းကဒေသဖွံ့ဖြိုးရေးအတွက်အမေရိကန်ဒေါ်လာ30သန်းလောက်သုံးစွဲထားပြီလို့ပြောဆိုထားပေမဲ့လက်တွေ့မြေပြင်မှာတော့ဖွံ့ဖြိုးတိုးတက်မှုပြောင်းလဲတာမရှိသေးတဲ့အပြင်ဒေသခံတွေရဲ့ဘဝရှင်သန်ရည်ရွယ်ဟာပုံမခက်ခဲလာတယ်လို့တဘဝပတ်ဝန်းကျင်အရေးလှုပ်ရှားသူတွေကပြောကြပါတယ်။တရုတ်မြန်မာရေနယ်နဲ့တဘဝတံငွေပိုက်လိုင်းကိုစီမံခန့်ခွဲနေတဲ့တရုတ်အမျိုးသားရေနယ်ကော်ပိုရေးရှင်း CNPC အရှိတောင်အာရှရေနယ်ပိုက်လိုင်းကုမ္ပဏီ SEAOP နဲ့အရှိတောင်အာရှတံငွေပိုက်လိုင်းကုမ္ပဏီ SEAGP တို့ကပိုက်လိုင်းတစ်လျှောက်အခြေခံအဆောက်အအုံဖွံ့ဖြိုးတိုးတက်စေဖို့အမေရိကန်ဒေါ်လာ30.63သန်းအကုန်ကျခံသုံးစွဲထားတယ်လို့ BETV Business News မှာရေးသားထားပါတယ်။အမျိုးနေကဒီအေတော်နဲ့တဘဝပတ်ဝန်းကျင်အရေးထိမ့်သိမ့်လှုပ်ရှားနေသူကိုမျိုးလွင်ကတော့ပိုက်လိုင်းတစ်လျှောက်ကကြီးရွာဒေသခံတွေအတွက်နင်နာကြေးတွေကိုရှော့ပေါက်ပေးနေပြီးတော့ဒေသဖွံ့ဖြိုးအောင်လှုပ်ဆောင်ပေးနေတာလေတစုံတရာမရှိသေးဘူးလို့နရီစရာကိုပြောပါရယ်။ပိုင်လိုင်းဖြတ်သန်းခံရတဲ့မြို့နယ်21မြို့နယ်အထက်ကပြည်နယ်နှစ်ခုတိုင်းနှစ်ခုမှာအမေရိကန်ဒေါ်လာ2သန်းအထိသုံးစွဲမယ်လို့ပြောဆိုခဲ့ပေမယ့်အစိုးရရဲ့ဝန်ကြီးဌာနအောက်ကိုရောက်သွားပြီးတော့တခြားနေရာတွေမှာပဲအသုံးပြုပြီးပိုင်လိုင်းဖြတ်သန်းခံရတဲ့နေရာတွေမှာဒေသဖွံ့ဖြိုးရေးအတွက်သုံးတာအမတန်မှနေပါတယ်လို့သူကဆက်ပြောပါတယ်။ကြောက်ဖြူမျိုးမဒေကျွန်းဒေသခံတယောက်ကတော့ဒေသဖွံ့ဖြိုးဖို့အတွက်ဆိုပြီးတရုတ်ကုမ္ပဏီဘက်ကစာတင်ကြောင်းတွေလမ်းတွေရေးပေးဝေတာတွေပြုလုပ်ခဲ့ပေမဲ့လေအရေးအသွေးမမီတဲ့ပစ္စည်းတွေနဲ့ပဲဆက်လုပ်ပေးခဲ့တာလို့နရင်စရာသတင်းဌာနကိုပြောပါရယ်လက်ရှိစည်ရင်းတွေအရပိုင်လိုင်းကနေတဆင့်တရုတ်နိုင်ငံစီကိုဒိုင်းငွေ့တင်ပို့မှုအများဆုံးပြုလုပ်နေတဲ့နိုင်ငံတွေအထက်မှာမြန်မာနိုင်ငံဟာတတိယအများဆုံးတင်ပို့သူအဖြစ်ရှိနေတာပါအာဂရီမုန်နဲ့ထောင်သုံးနေကြခံနေရတဲ့ရခိုင်ဝင်ကြီးဟောင်းဦးကျော်လွင်ဟာလွရဲ့ဆွလွတ်လွန်မြောက်လာပြီဖြစ်ပေမဲ့လေဝင်ကြီးရှော့ဟာဦးညီဘူးနဲ့ကျန်တဲ့ဝင်ကြီးတွေကတော့ထောင်ဝင်စာတွေ့ခွင့်အောင်မရသေးဘူးလို့သိရပါတယ်။စစ်ကောင်စီကဖမ်းဆီးထောင်ချခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လက်ထက်ကရခိုင်ပြည်နယ်အစိုးရအဖွဲ့နဲ့စိုက်ပျိုးရေးမွေးမြူရေးတစ်တော်နဲ့တပ်တူဝင်ကြီးဖြစ်တဲ့ဝင်ကြီးဟောင်းဦးကျော်လွင်ဟာစစ်တွေအချင်းထောင်ကနေအော်တိုဝါလာ20ရဲ့နေမှာလွရဲ့စစ်လို့လွန်မြောက်လာခဲ့ပြီလို့ရခိုင်လူအခွင့်ရေးကောက်ွေးမြင့်တင်သူများအဖွဲ့ဒါရိုက်တာဦးမြတ်ထွန်းကနရင်းစရာကိုပြောပါရယ်။ဝင်ကြီးရှုပ်ဟောင်းဦးကျော်လွင်ကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှား55နဲ့ပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလ15ရက်နေ့ကစစ်တွေအချင်းထောင်အထူးတရားရုံးမှာအလုံးနဲ့ထောင်တဲ့3နှစ်ရှာမှတ်ခဲ့တာပါ။ဝင်ကြီးဟောင်းဦးကျော်လွင်နဲ့အတူရခိုင်ဝင်ကြီးရှုပ်ဟောင်းဦးညီဘူးလျှက်စစ်စံမှုနဲ့လမ်းပတ်ဆက်သွယ်ရေးဝင်ကြီးဟောင်းဦးအောင်ကျော်စံဘန္ဒာအခွန်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဟောင်းဦးကျော်အေးသိန်းနဲ့စီပင်ဝန်ကြီးဟောင်းဦးမင်းအောင်တို့ဟာလည်းအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှား55နဲ့တနေ့ထဲမှာအလုံးနဲ့ထောင်တဲ့နှစ်ရှည်ရှာမှတ်ခံခဲ့ကြရတာပါ2020ပြည်နှစ်ကစတင်ပြီးကိုဗစ်ကရောဂါတွေကြောင့်ပိတ်ထားခဲ့တဲ့ထောင်ဝင်စာတွေ့ခွင်တွေကိုစစ်ကောင်စီကအော်တိုဘာလာ24ရက်နေ့မှာပြန်လည်ခွင့်ပြုလိုက်ပြီးဖြစ်ပေမဲ့အော်တိုဘာလာ26ရက်နေ့အထိဝန်ကြီးရှော့ဟောင်းဦးညီဘူးအပါအဝင်ဝန်ကြီးဟောင်းတွေကိုထောင်ဝင်စာတွေ့ခွင့်မရသေးဘူးလို့မိသားစုဝင်တွေကပြောပါရယ်ထောင်ဝင်စာတွေ့မရက်ကိုစောင့်နေပြီးစစ်ကောင်စီဘက်ကမိသားစုတွေစီကိုဆက်သွယ်လာတာမရှိရင်လဲကိုယ့်အစီအစဉ်နဲ့ကိုသွားရောက်တွေ့ဆုံမယ်လို့ဦးညီဘူးရဲ့သမီးမကြည်ကြည်ဦးကဆိုပါရယ်စစ်ကောင်စီကဖမ်းဆီးထောင်ရှားထားတဲ့ရခိုင်ပြည်နယ်ဝင်ကြီးရှုပ်ဟောင်းဦးညီဘူးရဲ့သမီးမမိုးဆန်းစုကြည်ဟာပဲခူးတိုင်းကတာယာဝတီအချင်းထောင်မှာလေပင်ကြီးယောဂနဲ့အရေးပြယောဂတွေခံစားနေရတယ်လို့မိသားစုဝင်တွေစီကနေသိရပါဗျ။အော်တိုဝါလာ26ရက်နေ့မနက်ပိုင်းကမိသားစုဝင်တွေဟာထောင်ဝင်စာသွားတည်တဲ့အချိန်မှာယောဂတွေခံစားနေရတာကိုသိရှိခဲ့ရတာဖြစ်တယ်လို့ကိုတိုင်သွားရောက်တွေ့ဆုံခဲ့တဲ့အမဖြစ်တဲ့ဒေါ်ကြည်ကြည်ဦးကနရင်းစရာကိုပြောပါရယ်။မမိုးဆန်းစုကြည်ဟာလေပင်ကြီးယောဂအတွက်ဆေးတောက်နေရပြီးတော့သွေးစစ်ထားရတယ်လို့သိရပါဗျ။မမိုးဆန်းစုကြည်ရဲ့လေပင်ကြီးယောဂဟာ
အင်းစင်အကျဉ်ထောင်မှာနေခဲ့တဲ့အရှင်ကလေးကဖြစ်ပွားနေခဲ့တာဖြစ်ပြီးစီးရီတောင်နေရာရာဟာလည်းအဲ့ဒီကလေးကဖြစ်တယ်လို့သူကဆက်ပြောပါတယ်။လက်ရှိတာယာဝတီထောင်ထဲမှာလည်းရေမတန်ရှင်းတဲ့အတွက်ကြောင့်ခန္ဓာကိုယ်မှာရာနာတွေဖြစ်ပွားနေတယ်လို့ဆိုပါတယ်။ရာနာအတွက်ဆရာဝန်ထောက်ခံချက်မရတာကြောင့်ပြင်ပကစီးရီသွင်းခွင့်မရှိဘဲထောင်ထဲကပေးတဲ့စီးရီကိုပဲအာကိုနေရတာဖြစ်ပါတယ်။
Yanatin Satu Mumpoma Sakon Titune, Sikon Siga Tone Changi Chametaraba. Digani Yashi Tare Rakai the Dinigo, then Sepi get up your party. Salabi up your unit and get the Gather Dinigo, then Sepi the Mapi Parishin. Champion name Yawama, Sikon Si, Dane Dolay, Bubang Dadu, Dipuri, Pintanibi, Lasho Shinshu Ho, Lasho Musi, Pitanzu, Lemma Girigo. Audwala Nasakoni and Manet Chanaiga Satinbi, a year walk by Ben like Delu, Yama Amuta Democratic Mohammed Demador, Gokan MD Ega Jinya Library. Pithausu Lama Jigo, a year walk by Ben Tare, a Shen Kalama, Ati Pemongo, Malina Bay, Salep Yatan Tuala Name Solushi, Yantu Yeti, you Bosang Yi Yin and Pitana Piro, a Pientan Taka Shimu Tome Lu, MD Ega Sotabari. Lamaji Pian Pome Yasue Gole, Tamet at Jang Jadwa Melo, Topian Jama Bashiwari. Manigere are Garigo, Bimetwarobe, Quakai, Laukai, Shinshu Hobago, Dore, Lenry, Beta, Lai Bilo, Champion in Yau Bain, the Nidi Daka, Diaga, Narizi Alden in Tanago, a debut Yosuwari. Champion in Yau Bain, La Shu, Thini, Quakai, Damone, Nampega, Muse, Nanke, Silen, Guanlo, Hope, Shinshu Ho, Laukai, Didarima. စစ်ကောင်စီကတဆွေးနေတဲ့နေရာတွေကိုတော်လန်ရေးတပ်ဖွဲ့တွေကတချိန်တည်းမှာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသရင်းသတင်းတွေနဲ့ဒေသခံတွေစီကနေသိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသတင်းနဲ့လောက်ကိုင်းမြို့နယ်တွေမှာစစ်ကောင်စီတပ်ဖွဲ့တွေကိုအမြင့်ပြတ်တိုက်ခိုက်ရှင်းမုံရေးစတင်နေပြီလို့ ဒီကနေ့မနက်၄နာရီမှာဝင်ရောက်တိုက်ခိုက်သိမ်းပိုင်းလိုက်ပြီလို့လေဒေသအတွင်းသတင်းတွေအရသိရပါတယ်။အော်တိုဝါ၂၆ရက်တိုက်ပွဲတွေနဲ့ဒီကနေ့အော်တိုဝါလ၂၈ရက်နေ့မနက်ပိုင်းတိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဖမ်းဆီးရမိထားပြီးလက်နက်ကိုင်ရဲတွေလည်းသိမ်းဆီးရရှိထားကြောင်းကိုကန့် MND အေအေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ဆွေအာနာရှင်စနစ်အမြင့်ပြည့်ရေးအချက်အပါအဝင်အွန်လိုင်းလောင်းကစားတွေမှာပါဝင်နေတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်အဖွဲ့တွေကိုနှိမ့်နေနိုင်ဖို့အတွက်၂၀၂၈ဆစ်စီရေးကိုပူးပေါင်းဆင်နွှဲလိုက်ကြတာဖြစ်တယ်လို့အသိပေးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ ညီနောင်မဟာမိတ်တုံးဖွဲ့ဟာပြည်သူလူထုရဲ့အသက်အိုးအိမ်စီးဆင်းတွေကိုကာကွယ်နိုင်ရေးမိမိကိုမိမိခုခံကာကွယ်နိုင်ရေးမိမိဒေသကိုအခုထပ်ပိုပြီးထိန်းချုပ်နိုင်ရေးအဖွဲ့အစည်းတွေအပေါ်မှာစစ်ကောင်စီကလေကြောင်းလက်နက်ကြီးတွေနဲ့နေညအချိန်မရွေးပြစ်ခတ်တိုက်ခိုက်နေတာတွေကိုဟန်တာဆောင်ရွက်သွားမယ်လို့လဲဆိုထားပါတယ်။ညီနောင်မဟာမိတ်တုံးဖွဲ့ဟာစစ်စုနှစ်နီးပါးကြာနိုင်ငံရေးစပွဲဝ
ဒီကနေ့အတွက်နိုင်ငံတကာသတင်းတပုတ်အနေနဲ့ကြောက်ဖြူမျိုးနေကတရုတ်မြန်မာရင်းနှီးနှံတဲ့သဘောဝတန်ငွေပိုင်လိုင်းစီမံကိုစီးရင်နိုင်ငံရဲ့ညီနောင်မဟာမိတ်တွေဖြစ်တယ်လို့လဲဆိုထားပါတယ်ရှင် ဒီကနေ့အတွက်နိုင်ငံတကာသတင်းတပုတ်အနေနဲ့အမေရိကန်ပြည်ထောင်စုမင်းပြင်းနယ်လူးဝစ်စတန်မြို့မှာပေါ်ဒိုနှင့်ညာကတနက်ပစ်ခတ်မှုဖြစ်ပွားခဲ့လို့အနည်းဆုံးလူ16ယောက်သေဆုံးသွားတယ်လို့သိရပါတယ်။ရိုက်တာသတင်းဌာနရဲ့ဖော်ပြချက်အရလူးဝစ်စတန်မြို့ကဘာနက်ပိုလင်းခန်းမတဲကိုတနက်သမားတယောက်ဝင်ရောက်လာပြီးတော့ပစ်ခတ်ခဲ့တာလို့ဆိုပါတယ်။တနက်သမားကိုဖမ်းဆီးနိုင်ခြင်းမရှိသေးဘဲတနက်
ွေရဲ့ထုတ်ပြန်ချက်အရသိဆုံးသူနဲ့ဒဏ်ရာရရှိသူပုံမှန်များပြားလာနိုင်ပြီးတော့အရေးအတွက်အတိအကျကိုတော့ထုတ်ပြန်ထားတာမရှိသေးပါဘူး။ပြည်နေတဲ့ဒေသခံရဲတွေကပြစ်ခတ်သူဟာအသက်40အရွယ်ရောဘတ်အာကတ်ဖြစ်တယ်လို့အခင်းဖြစ်ရဲ့မတိုင်ခင်မှာ Facebook ပေါ်ပြန်နိုင်ခဲ့တဲ့စီမီအော်တိုမက်တစ်ရိုင်ဖယ်တနက်ပြစ်ခတ်နေပုံအရယူဆရတယ်လို့ဆိုပါရယ်။
Media amya apya ma mi ye tet phwe tadin dwe aya a ri pauk ko ha chwan jin ne tan ne pikhan ni tin cha tha tu phit de lo sait chan ma ye shoe yin ni de American sit tet ayan tet phwe win haw ti yaw lo phop ya ja bi akhu pikhan mon ma te song tu ha 16 yaw ka ni 22 yaw thi shi nai ne lo le khan man tha ja ba de shin Namizia tadin thana ye ni sin tadin tin set mon ni ga ro di law pa be Now near Male, two jarred the Dinigo, select in Sepitoma Pipari. Tomorrow Norizia, the Dintanaga, Tolin at the Dinigo, www.norizia.com, we out tissue Nidalu, Facebook, YouTube, and Telegram Domale, we out tissue Namari. Norizia, you then go tissue big jarred at Jesu Nyai de Mare, along Jama Shin and Jabazishin.